copyright ဥပဒေအစားထိုးနိုင်အောင်လို့ collective management office ခုကိုတည်ထောင်ဖို့အတွက်ပညာရေးဝန်ကြီးဌာနကနေဦးဆောင်စီစဉ်ပေးနေတယ်လို့သိရပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာ copyright ဥပဒေနဲ့ film law တိတိကျကျမရှိသေးတဲ့အတွက်ရုပ်ရှင်ဖျံပြူးတဲ့နေရာမှာအားနည်းချက်တွေရှိနေတဲ့အတွက် copyright ဥပဒေစားထိုးနိုင်အောင်လို့ collective management office ကိုတည်ထောင်မှုစီစဉ်ခဲ့ကြတာလို့သိရပါတယ်။လက်ရှိအချိန်မှာတော့ဖြစ်ပျောက်ရေး company ကိုဖွဲ့စည်းပြီးနေပြီဖြစ်ပြီးအဖွဲ့ဝင်တွေအနေနဲ့သက်ဆိုင်ရာတာဝန်တွေကိုလုံဆောင်နေကြပြီဖြစ်တယ်လို့လည်းသိရပါတယ်။ဒါပေမဲ့အခြားဥပဒေဖြစ်တဲ့ film law မှာတော့အားနည်းချက်တွေရှိနေသေးဖြစ်တယ်လို့တော်စွေစင်ထိုက်ကပြောပါတယ်။ film law ဆိုမှရှိတယ်နိုင်ငံကြီးအားလုံးမှာ film law ရှိတယ်။ကျမတို့တိုင်းပြည်မှာ film law ကဟိုရေးလာတာအနည်း20လောက်တောင်ရှိတော့မယ်နဲ့တူတယ်။အဲ video အဖွဲ့ရလူတွေကအ voice က strong ဖြစ်လို့ရှိရင် video in favor ဖြစ်တဲ့ law ကိုပြန်ပြင်လိုက်။အဲဒီကနေဘရောမှာတခါအယုံနေရနေဘရောမှာ strong ဖြစ်လာတဲ့ကာလတစ်ခုရောက်လို့ရှိရင်ယုံအတွက်ဆိုတော့အဲ့လိုကိုယ်ပိုင်ပေါ့နော် individual agenda တွေကိုထစ်ပြီးပြင်လာတာအခုအထိ film law ဆိုတာဟာပြင်မရှိသေးပါဘူးအဆွေနွေးကြညင်းခုန်ကြဆိုတဲ့စနစ်ပဲရှိတယ်ကျွန်မကတော့ပြောလင်းညင်းခီးတယ်လို့အစားပြောထားတယ်လို့ပဲကျွန်မညှော်လင့်နေဒီလွတ်တော်တမ်းမှာတော့film law ကိုတသက်မှတ်မှတ်လေးလုပ်ပေးပေါင်းနိုင်မယ်လို့ကျွန်မညှော်လင့်ပါတယ်လက်ရှိမြန်မာနိုင်ငံမှာ copyright ဥပဒေကရေးလို့ပြီးသွားခဲ့ပြီမဲ့သမ္မတရုံးလက်မှတ်ထိုးပေးဖို့အတွက်စောင့်နေတာဖြစ်ပါတယ်။အဲ့ဒီလိုထုတ်လုပ်ဖြန့်ဖြူးခြင်းနဲ့သက်ဆိုင်တဲ့ဥပဒေခိုင်ခံ့မှမှမရှိသေးတဲ့အတွက်ရုပ်ရှင်ဖြန့်ဖြူးတဲ့ပုံစံတွေမှာအားနည်းချက်တွေရှိနေတာဖြစ်တယ်လို့ဒေါ်ဆွေစင်ထိုက်ကပြောပါတယ်။နိုင်ငံတကာကရုပ်ရှင်ကုမ္ပဏီတွေမှာဆိုရင်တော့သူတို့ဖြန့်ဖြူးတဲ့ရက်ဒေတာကကိုယ်စားလှယ်တွေနဲ့ copyright ဥပဒေအရလက်လွဲချင်းစာချုပ်ချုပ်ဆိုထားတဲ့အတွက်ဖြန့်ဖြူးတဲ့နေရာကနေအောင်မြင်မှုတွေကိုတိုင်းတာနိုင်တာဖြစ်တယ်လို့ဒေါ်ဆွေစင်ထိုက်ကပြောပါတယ်။distribution DTT မှာတော့ပေါ့နော်ဟို viewership အရာပေါ့နော်ဘယ်လောက်ချီအောင်ရုပ်ရှင်ရုံမှာကြည့်ရင်လေ ticket စီလို့ပေါ့ဘယ်လောက်ရတယ်ဆိုပြီးတော့အောင်မြင်မှုတွေကိုပေါ့နော်တိုင်းလို့ရပါတယ်နောက်ကာကွယ်လို့လေအထိုက်အလျောက်ရတာပေါ့နော်ဒီအမေရိကန်ကဒီ DVD လိုမျိုးပေါ့နော်ဖြန့်မယ်ဆိုရင် DVD ရဲ့ထိတ်ဆုံးကြီးမှာ warning ဆိုတာဒီထဲမှာရှိနေတဲ့ content ဟာအမေရိက United States ရဲ့501ဘာညာဘာညာဆိုပုံမှန်တွေနဲ့အကျုံးဝင်နေအဲ့ဒါဟာ home use အတွက်ပဲဖြစ်တယ်အခကြေးငွေနဲ့ယူပြလို့ရှိရင်ဘာလောနဲ့ညာလုံးနဲ့ဆိုတာအဲ့ warning ကြီးကိုပေးထားတာပေါ့နော်ဒါက right ကိုကာကွယ်ပေးတာရှိရယ်ဥပဒေအားဖြင့်ကာကွယ်တာရှိရယ်ကျမတို့စီမားတော့အခုလောလောဆယ်ဟာ copyright ကလည်းပဲဥပဒေအားလည်းမရှိသေးဘူးဒါပြင်ပြည်တွင်းရုပ်ရှင်ဖြန့်ဖြူးတဲ့ပုံစံဖြစ်တဲ့ရုံတွေမှာပြသပြီးအကယ်ဒမီစီးရင်ဝင်ဖြစ်ရုံတွေမှာပြသပြီးတစ်နှစ်အကြာမှာတယ်လီဗေးရှင်းကိုရောင်းတယ်လီဗေးရှင်းမှာ6လလောက်ပြသပြီးမှအွန်လိုင်းကိုရောင်းနေဆိုတဲ့စနစ်ကအလုပ်ဖြစ်မှုနည်းလာတဲ့အတွက်ပြင်ဆင်သင့်နေပြီဖြစ်တယ်လို့လည်းပြောသွားပါတယ်ခင်ဗျာကျွန်တော်အသက်ရှင်ထုံးမှာ